ကုန်ထုတ်လုပ်မှုဆိုင်ရာဆက်သွယ်ရေးကွန်ရက်တွေနဲ့လုံခြုံရေးအခြေအနေတည်ငြိမ်စိတ်ချရမှုကိုရရှိလာပါကစက်ယုံများကိုအများဆုံးပြောင်းလဲဖွင့်လှစ်မှာဖြစ်ကြောင်း Suzuki ညမာကထုတ်ပြန်လိုက်ပါတယ်။ Favorite လတရက်နေမှာမြန်မာနိုင်ငံမှာအရေးပေါ်အခြေအနေတင်ညာခဲ့ပြီးတဲ့နောက်အင်တာနက်နဲ့မိုဘိုင်းဖုန်းဆက်သွယ်ရေးများပြတ်တောက်ခဲ့ရအောင်အောက်ပါကိစ္စရပ်တွေကြောင့်စက်ယုံတွေရဲ့ထုတ်လုပ်မှုလုပ်ငန်းတွေကိုရာရီရဆိုင်ခဲ့ရတာဖြစ်ပါတယ်။ စစ်စကည်းရမော်တော်ကားထုတ်လုပ်မှုစက်ရုံများမှာအတုံးပြူနေတဲ့အရေးသွေးစစ်ဆေးရေးလုပ်ငန်းစဉ်တွေဟာဆက်သွေးရေးကုန်ရက်တွေနဲ့ချိတ်ဆက်ဆောင်ရရတာကြောင့်ကုန်ရက်တည်ငြိမ်မှုမရှိတာကြောင့်ထုတ်လုပ်မှုလုပ်ငန်းစဉ်များရပ်ဆိုင်းခဲ့ရခြင်းကြောင့်လကောက်အရေးပေါ်အခြေအနေကြီးညာခြင်းနဲ့ဆက်သွေးရေးကုန်ရက်များပြတ်တောက်မှုကြောင့်ဝန်ထမ်းများရဲ့လုံခြုံရေးအခြေအနေအယတ်ရက်ကိုရှေးရှုခြင်းကြောင့်လကောက် ဆူဇဂီဟာကောင်းထုံးလုံးမှုဆိုင်ရာဆက်တွယ်ရေးကွန်ရက်များ၊စိတ်ချရမှုအခြေအနေနဲ့လုံခြုံရေးအခြေအနေများ၊တည်ငြိမ်စိတ်ချရမှုအခြေအနေကိုရရှိလာပါကစက်ရုံများကိုအများဆုံးပြန်လည်ဖွင့်လွင့်သွားမယ့်လို့ကြေညာလိုက်တာဖြစ်ပါတယ်